来嘛，啊，对来，再不等下单位的嘛，这都来。隔壁话味咯，不沙边样样嘛嘞，现在当拉得家了吧？隔壁话皮皮，附近是多多米亚嘞，别多咯，你属于地方老里个，电脑不落追查边没？在开不来当里嘞，都跑家送皮茶哟，别米亚奶奶买的呀里个，等他进来哟呢，放的是哪里的设备咯？准备来把嘞？你属于多少人咯？现在当啊，奶奶买把嘞？家人啊，这样啊，我老两下都讲话嘞。哎呀，哎，咋来哟？得亏没说，得亏说不要呢。家人皮路来这小龙，你家人是吧不？阿龙妹，明来吧。阿姑昨天叫路挡在哪了？难道把老罗压歪了？那个呗，要干嘛？那买不就得了？要买我才不这么说。那我就买二十张。我拿了，拿了你了。他这，叫。我给他谋杀了。拿了谋杀的话，谋杀一刀。三十包。三十包。来，这小龙身上有没有血的路？有，现在都没血了，叫。有啥子的，所以现在有血的卡在多点嘛嘞？你说的话，啊，那发抖音哟，钱包里哟，带多少钱包嘞？你是说这个嘞？你家下的乌冬草叶哦，这点青草叶拿了没得哟？这草叶拿吧嘞，木嘞，哎，没有啊咯，泥路的草里搞嘛嘞？这路嘞，这草里搞嘛嘞？树根嘞，这草里拿吧嘞，别啊，当当的我面来面的呀咯哩。让你家人包下了吧没？来嘛，啊，对啦，再不等下单位的嘛，这多拉的，你说拉的钱也白花，不表没？你来嘛，不摸来没完了哩，压的入到缸里，这到缸缸不表的呀，对吧？好，再来弄完再来。这家人没要给哪里嘛？第六人贵，弄得老烂了，知道吗 ？Oh my god！ 阿宝要发威。那是歪啦！我那老偏爱的，我来笑你。对哇咪，那啥我搞到你的手里了吗？我搞了要大家过来点嘛。我笑呀，搞搞炸了喏！你别在地上搞家了，大家好。哪里？送了送了吧，那就你呀，哇咪。过啥没呀？这个娃，老婆，睫毛，睫毛在，平常姐的睫毛在，平常姐的睫毛在，啥睫毛？那啥睫毛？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 平平高鼻了，哇塞，你他妈打一不丢了，哇！Wow, it's so amazing, you know. But do, but do, that's right, no, no. No. Yes. Yeah. When now you, that's my idea. Achieve it, what? Now, you want it? When you, when you. Yeah. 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 y ดีเส้นใจต่างกันนี่พี่ว่าเส้นต่างสักตัวไม่รู้เปล่าไปเลยรู้สึกว่าแต่เส้นเราเส้นต่างก็มาปะ
တဆက်တယ်လို့ပြောရတယ်ဘယ်နှမဲ့တော့ရှောင်းမဲမသိဘူးကနော်ဇင်းကြိုက်တောင်ကိုရောက်လာတာတို့တွေအားလုံးပေါင်းတက်တာလားအချိန်3နာရီလောက်ကြာပါတယ်ဒီလားဟိုလမ်းမှာတပုတ်လည်းရိုက်ကြတယ်ပါတော့လေဟုတ်တိတ်တော့အပြည့်ရေနော်ပြည့်ရေပြောတာနော်တော်တော်လုံးတာပါဟုတ်ဒီနိုင်လာရတာဒါဇင်းကြိုက်တောင်ဇင်းကြိုက်ဖျားပေါ်ကနေပြီးတော့တောင်ဖျားပေါ်ကနေဆင်းလာလို့ရှင်တွေ့ရမယ် view ဖြစ်ပါတယ်ကားလမ်းနဲ့လည်းတက်လို့ရတယ်ပြောရဲဒီလားအဲ့လိုဆိုတော့ဒီနေရာကနေတောင်တက်ကားတွေရတဲ့နေရာဖြစ်မယ်ထင်တယ်ဒီလိုလှေကားတွေရှိတော့လေပါပါဟုတ်ကလေးရောဒီနေရာလေးကတော်တော်လေးလှပါတယ် view point ပေါ့ဟာလား okay view point ရနေပြီတော့လှလိုက်တယ်ဆိုတော့လေအစင်းတော့တွက်နေပါတယ်တွက်နေပါတယ်စိတ်တောင်စိတ်တောင်မရောက်ဝင်တယ်ဘယ်တောင်ရောက်လာလဲဆိုတော့မင်းတရားတပါမင်းတရားတပါတောင်ရောက်လာပါတယ်စိတ်တောင်ဆက်မသွားနိုင်တော့ပါဘူးမိုးလဲတအားတဲလာနဲ့အခုပြန်ဆင်းပါမယ်နော်ဟုတ်ကဲ့တာလောရလွာတော့ခါနေပါပြီပြန်ဆင်းပါမယ်ပြန်ဆင်းရင်ထမိုင်တော့ဆင်းရမယ်ထင်တယ်အဲအပြန်တဲ့လမ်းဟာကြတော့လမ်းဆောင်ရတယ်ဗျနှစ်လမ်းဖြစ်နေတယ်ပေါ့နော်ဒီဘက်အခုဆင်းလာတဲ့လမ်းရဲ့ပြီးတော့လာခဲ့တဲ့လမ်းကကျတော့ဒီအဇင်းကြိုက်ဖျားပေါ့နော်ဇင်းကြိုက်တောင်ဘက်ကိုပြန်သွားပြီးတော့ပြန်ဆင်းတယ်ဇင်းကြိုက်နဲ့ပြန်ဆင်းတဲ့လမ်းပေါ့နော်အဲ့ဒီနှစ်လမ်းပဲလမ်းဆင်းလို့ဆင်းရမှန်းမသေးကြဘူးဒါပေမဲ့ဒီလမ်းအတက်ရပဲဆင်းလိုက်တယ်ပေါ့နော်ဟိုဘက်ကကျတော့တပွေပြန်ပတ်အောင်မှာဆိုတော့ဒီကလည်းအောက်ရောက်မထင်တာပဲโอเคတခု update ဖြစ်နေတော့ပြန်ပြီးတော့တွေ့ပါမယ်လမ်းပဲဟိုကဖြစ်မလားအောက်ပဲရောက်မလားနာပါလေမဆိုလို့ရှိရင်ကာသမာပါလာပြန်ကြပါပြီတောင်ပြန်ပါမယ် finally အောင်ပြန်ရောက်ပြီဘာလို့မလဲရောက်တော့ပါတယ် Mission complete amazing you're amazing